မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ဆရာနာရှင်တော်လိုင်းခီဘယ်ထိရောက်နေပြီလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုချခမြို့သားညီညွတ်ရေးအစိုးရ NUG ကတော့အမေရိကန်ပါဝင်နိုင်ငံတော်တော်များများမှာကိုယ်စားလှယ်ရုံးခန်းတွေဖွင့်လှစ်လိုက်တာကျွန်တော်တို့တွေ့ရပါတယ်။ဒါဟာ NUG အစိုးရအတွက်တိုးတက်လာတဲ့နိုင်ငံရေးခြေလှမ်းတွေလို့ပြောလို့ရပြီလား။ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါအောင်ကောင်းဆုံး။ NUG အနေနဲ့ကတော့အခုမကြာသေးခင်အမေရိကန်နိုင်ငံဝါရှင်တန် DC မှာရုံးဖွင့်ခွင့်ရတယ်။တောင်ကိုရီးယားမှာရုံးဖွင့်ခွင့်ရတယ်ပေါ့နော်။ဆိုတော့ဒါလည်းအရင်တော့ပျက်စီးသွားခဲ့တဲ့ NCGUB လို့ခေါ်တဲ့ညွန့်ပေါင်းအစိုးရအရင်တော့ဖျက်သိမ်းခဲ့ရတဲ့အလုပ်သိမ့်မလုပ်နိုင်ခဲ့တဲ့ဖိပရောက်အဝေးရောက်အစိုးရလို့ခေါ်ရတယ်။ NCGUB လည်းဒီလိုပဲရုံးခန်းဖွင့်ခွင့်ရခဲ့တာရှိပါတယ်။ဆိုတော့ဒါပေမဲ့အရေးကြီးတာကတော့လူမျိုးနေမြေဆိုတဲ့နေရာတွေမှာ NUG ကဘယ်လောက်လုပ်ပိုင်ခွင့်ရှိလဲဘယ်လောက်ရုံးနေဖွင့်ထားပြီလဲမြန်မာပြည်တွင်းပြောတာပေါ့နော်ကျွန်တော်တို့ကပြောသလိုပဲနော်ပြည်တွင်းမှာပဲရှိတာဖြစ်တယ်ဆိုတော့နောက်တစ်ခုကမြန်မာပြည်ရဲ့အိန္ဒိယနိုင်ငံတွေမှာအိန္ဒိယနိုင်ငံတွေကျွန်တော်ပြောချင်တာကအိန္ဒိယတို့ထိုင်းတို့အဲ့နိုင်ငံတွေမှာစင်ကာပူတို့အာဆီယံနိုင်ငံတွေထဲမှာ NUG အနေနဲ့တရားဝင်ရုံးဖွင့်ခွင့်တွေဘယ်လောက်ရှိသွားပြီလဲပေါ့နော်တရားဝင်ရုံးဖွင့်ခွင့်တွေရခဲ့ပြီဆိုရင်တော့ဒါ NUG ဘက်ကခြေလှမ်းတွက်နေပြီလို့ကျွန်တော်တို့ပြောလို့ရဖြစ်ပါတယ်တစ်ချိန်တည်းမှာပဲဒီစစ်ကောင်စီပေါ်မှာလည်းဒီအိန္ဒိယနိုင်ငံတွေဖြစ်တဲ့အိန္ဒိယတရုတ်အာဆီယံနိုင်ငံတချို့ကနေပြီးတော့ဒီစစ်ကောင်စီနဲ့ပတ်သက်ပြီးတော့ထောက်ခံမှုတွေဆက်ရှိနေတဲ့ဖြစ်တာကိုတွေ့ရတယ်။အိန္ဒိယဆိုရင်ပို့ပြီးတော့စစ်ကောင်စီဘက်ကနေပို့ပြီးတော့ထောက်ခံအားပေးလာတာကိုတွေ့ရတယ်။နောက်တစ်ခုကတော့မြန်မာနိုင်ငံမှာ2023မှာကျင်းပမယ်လို့ပြောထားတဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အိန္ဒိယကနေပြီးတော့အထူးစိတ်ဝင်စားတာကိုတွေ့ရတယ်။ဆိုတော့ဒါတွေကိုကြည့်မယ်ဆိုရင်တော့ဒီ NUG နဲ့စစ်ကောင်စီကြားထဲမှာဒီပြည်ရင်းပြည်ပထိုးဖောက်မှုတွေပေါ့နော်။ဒါတွေအားပြိုင်လာတာကိုကျွန်တော်တွေ့ရတယ်။ဒါကိုလည်း NUG ရဲ့ခြေလှမ်းကိုလည်းဖျက်ဖို့ကိုစစ်ကောင်စီကနေစူးစမ်းလာတာကိုကျွန်တော်တွေ့ရတာအမှန်ပဲဖြစ်ပါတယ်အာဏာသိမ်းစစ်ကောင်စီကတော့အာဆီယံနဲ့နိုင်ငံတကာမှာတရားဝင်မှုရရှိဖို့အတွက်ဒီတန်တမာရေးရနီလန်းရနေ့စဉ်မပြတ်ကြိုးပမ်းနေတာကိုကျွန်တော်တို့ကြားသိရပါတယ်ရေရှည်မှာဘယ်လိုဖြစ်လာမလဲဆိုတာမသိပေမဲ့ NUG အနေနဲ့စစ်ကောင်စီကိုနိုင်ငံတကာမှာတန်တမာရေးရအရာဘယ်လောက်ထိအသာစီးယူထားနိုင်မလဲဆိုတာနဲ့ပတ်သက်ပြီးတော့လဲသုံးသပ်ပါအောင်ကောဆိုဟုတ်ကဲ့ကျွန်တော်မြင်တာတော့အာဏာသိမ်းတဲ့အချိန်စပြီးတော့ NUG ရောစစ်ကောင်စီကိုဆန့်ကျင်တဲ့သူတွေရောအဖွဲ့အစည်းတွေကနိုင်ငံတကာမှာအားသာချက်အများကြီးရှိတာကျွန်တော်တွေ့ရတယ် NUG ရဲ့ထိုးဖောက်မှုကလည်းကျွန်တော်ခုနပြောခဲ့တဲ့ NCGUB တဲ့ အများကြီးတာတာကိုကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့အာဏာသိမ်းခဲ့တဲ့နောက်ပိုင်းမှာ NLD ကနေအရင်ခံခဲ့တဲ့ဒီ NUG ကအားကောင်းစွာနဲ့ပဲသူတို့နိုင်ငံတကာထိုးဖောက်မှုတွေလုပ်နိုင်ခဲ့တာတွေ့ရတယ်။အရေးကြီးဆုံးဖြစ်တဲ့ဒီ data တွင်းဆိုင်ရာမှာ diplomacy ရတန်တမာရေးရထိုးဖောက်မှုတွေအားကောင်းတော့ကျွန်တော်တွေ့ရတယ်။ဒါပေမဲ့ NUG မှာတော့ခေါင်းဆောင်မှုအားအလွန်နည်းတာကိုကျွန်တော်တွေ့ရတာပေါ့နော်။သူတို့မှာအတွေ့အကြုံပိုင်းအရင်အားနေတာတွေရှိတယ်။ဒါတွေနဲ့ပတ်သက်လာရင်သူတို့ဘယ်လောက်ထပ်ပြီးတော့လေ့လာရအောင်မလဲမဟုတ်ဆိုးဆိုင်တင်စကားအတိုင်းပေါ့နော်သူတို့ဘယ်လောက်ထိထပ်ပြီးလေ့လာဘယ်လောက်အားကောင်းအောင်လုပ်နိုင်မလဲထိုးဖောက်နိုင်မလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်တယ်လို့ကျွန်တော်တို့ထင်တယ်ဆိုတော့နောက်တစ်ခုကတော့ NUG အနေနဲ့ကအနောက်နိုင်ငံတွေနဲ့ဆက်ဆံရေးအထူးသဖြင့် American အစိုးရနဲ့ဆက်ဆံရေးမှာလောလောဆယ်မှာတော့ကျွန်တော်တို့အဆင်ပြေတယ်အကြောင်းလဲ Washington DC မှာသူတို့ရုံးဖွင့်နိုင်ငံတာဖြစ်တယ်အာဆီယံထဲမှာဆိုရင်လည်းအထူးသဖြင့်မလေးရှားတရားဝင်ဆက်ဆံမှုတွေရှိခဲ့တယ်တစ်ချိန်တည်းမှာပဲမလေးရှားတို့ထုတ်ပေါ်ပြောဆိုခြင်းမရှိတော့လဲပဲအင်ဒိုနီးရှားနဲ့စင်ကာပူနိုင်ငံတွေကလည်း NUG နဲ့ပုံမှန်ဆက်သွယ်မှုတွေရှိတာကိုကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ်ဒီလိုနိုင်ငံတွေမှာလည်း NUG နဲ့ရုံးနေသူတို့ရဲ့ကိုယ်စားလှယ်တွေထားရှိနိုင်တာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီလိုနိုင်ငံတွေမှာကိုယ်စားလှယ်ရုံးနေရှိလာနိုင်တယ်ပေါ့နော်ဥပမာဆိုရင်တော့မလေးရှားမှာဆိုရင်လည်းမနစ်ကနဲ့ဒီနှစ်စောပွဲမှာဆိုရင်မလေးရှားမှာရုံးဖွင့်မှုဆိုတဲ့ကမ်းလှမ်းမှုတွေရှိတယ်ဆိုတာကျွန်တော်တို့သိခဲ့ရတာဖြစ်တယ်ပေါ့နော်ဆိုတော့ဒါမျိုးလှုပ်ရှားမှုတွေကတော့ NUG အရင်တော့ကျွန်တော်တို့သိခဲ့တဲ့NCGUB ထက်ပိုခြေလှမ်းတွက်တယ်လို့ကျွန်တော်တို့ပြောလို့ရဖြစ်တယ်ဒါပေမဲ့အစိုးရနှစ်ခုလုံးကတော့
NUG Shadow Government လို့ခေါ်တယ်အရင်တော့ NCGU ပြီးတော့အဝေးရောက်အစိုးရလို့ခေါ်ခဲ့တာရှိအဝေးရောက်အစိုးရဆိုတာအဝေးရောက်သွားတာပေါ့နော်ဆိုတော့အနည်းကိုမရောက်တော့ပြောချင်တာကတော့မြန်မာပြည်ထဲမှာရှိတဲ့ပြောင်းလဲမှုတစ်ခုလုပ်ဖို့အတွက်ကတော့တိုက်ကန်လုပ်တဲ့တော်ဝိုင်းလုပ်တဲ့ဆိုတဲ့အဖွဲ့အစည်းတွေကမြန်မာပြည်ထဲမှာပဲရှိရမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ NUG အနေနဲ့ကတော့သူ့ရဲ့ဒီ EAO data တွေမှာသူ့ရဲ့လှုပ်ရှားမှုတွေရှိနေသေးတာကိုကျွန်တော်တွေ့ရတာဖြစ်တယ်စစ်ကောင်စီကတော့ခုချိန်မှာအနောက်နိုင်ငံအစိုးရတွေရဲ့ boycott လို့ခေါ်တဲ့ sanction လို့ခေါ်တဲ့စီးပွားရေးပိတ်ဆို့မှုတွေကိုဆက်ပြီးခံနေရသေးဖြစ်တယ်ဒါတွေကလည်းဆက်ပြီးတိုးလာဖို့ပဲရှိတာကိုကျွန်တော်တွေ့ရတာဖြစ်တယ်နံပါတ်1နံပါတ်2ကအရေးကြီးဆုံးကတော့အာဆီယံဖွဲ့ကြီးနေတဲ့သူ့ကို suspend လုပ်ထားတာပေါ့နော်သူ့အဖွဲ့ဝင်ဖြစ်ကနှိမ့်ချပြီးဆက်ဆံထားတာကိုကျွန်တော်တို့သူခံနေရသေးဖြစ်တယ်မကြာသေးခင်ကမ္ဘောဒီးယားမှာဒီကျင်းပခဲ့တဲ့အာဆီယံထိပ်သီးညီလာခံမှာဆိုရင်လည်းစစ်အာဏာသိမ်းထားတဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရောနိုင်ငံခြားဝန်ကြီးရောတက်ရောက်ခွင့်မရှိတော့တွေ့ရတယ်ဒါအပြင်ကာဝေးဝန်ကြီးဗိုလ်ချုပ်ကြီးမြတ်ထွန်းဦးလည်းတက်ရောက်ခွင့်မပေးခဲ့တာကိုကျွန်တော်တွေ့ရတယ်ဒါကတော့ကျွန်တော်မြင်တာကတော့ဒါကတော့အဲ့ဒီအချိန်မှာ American ကာဝေးဝန်ကြီးကိုယ်တိုင်ကတက်ရောက်တဲ့ပွဲဖြစ်တဲ့အတွက်ကြောင့်ကမ္ဘောဒီးယားကနေပြီးတော့မြန်မာကိုယ်စားလှယ်ကိုတက်ရောက်ခွင့်မပေးခဲ့တာလို့ကျွန်တော်တို့အဲ့လိုပဲကျွန်တော်တို့သုံးသပ်ပါတယ်ဒါပေမဲ့တစ်ချိန်တည်းမှာကျွန်တော်တို့မြင်တာစစ်ကောင်စီကအခုနောက်ပိုင်းမှာခြေလမ်းပိုတွက်လာတာကိုတွေ့ရတယ်သူ့အထက်ကထောက်ခံနေတဲ့တရုတ်အိန္ဒိယနဲ့ရုရှားပေါ့နော်အဲ့ဒီနိုင်ငံတွေပြင်တခြားအာဆီယံထဲမှာရှိတဲ့နိုင်ငံတချို့နဲ့အတူဆက်ဆံရေးတွေပိုပြီးတိုးတက်အောင်သူကလှုပ်လာတာကိုတွေ့ရတာဖြစ်ပါတယ်သူကအာဆီယံနဲ့ထွက်ဖို့အစီအစဉ်လည်းမရှိဘူးအာဆီယံနဲ့ပိုပြီးဆက်ဆံရေးကောင်းအောင်လုပ်ဖို့ပဲသူမှလှုပ်ဆောင်နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ပြန်ကြည့်မယ်ဆိုရင်အိန္ဒိယရဲ့ foreign secretary ကိုယ်တိုင်ကမြန်မာပြည်ကိုမကြာသေးခင်လာခဲ့တယ်စစ်ကောင်စီနေရမြန်မာနိုင်ငံမှာ2023ခုနှစ်မှာကျင်းပမဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီး marketing ဈေးရောင်းပွဲလို့ပဲခေါ်အဲ့ဒါကိုအသေးချအဓိကပြောဆိုကြတာကိုကျွန်တော်တွေ့ရတယ်ဒါအပြင်ကျွန်တော်နားလည်ထားဖို့ကတရုတ်နိုင်ငံဆိုရင်လည်းမြန်မာနိုင်ငံနဲ့ဆက်ဆံတဲ့အခါမှာ NUG ကိုရောစစ်ကောင်စီကိုနှစ်ဖက်စလုံးဆက်ဆံတာကိုကျွန်တော်တွေ့ရတယ် NUG နဲ့လည်းဆက်သွယ်ရေး line ကိုသူတို့ဖွင့်ထားတယ်ဒါအပြင်သူနဲ့အရင်တော့ပုံမှန်ဆက်ဆံရှိခဲ့တဲ့ EAO တွေနဲ့လည်းပုံမှန်ဆက်ဆံရေးကိုဆက်ပြီးလှုပ်ဆောင်နေတာတွေ့ရတယ်ဆိုတော့ပြန်ကြည့်မယ်ဆိုအိန္ဒိယကပို့ပြီးတော့စစ်ကောင်စီဘက်ကိုပို့ပြီးရိမ့်နေတာကိုကျွန်တော်လောလောဆယ်မှာတွေ့ရတယ်လို့တရုတ်ကလည်းသူ့ရဲ့ဆက်ဆံရေးကိုနှစ်ဖက်ဆက်ဆံရေးအားလုံးကိုအရှင်ထားပြီးဆက်ဆံနေတာကိုတွေ့ရတယ်ဘာကြောင့်လဲဆိုတော့ဒီကလေးမှအခြေအနေတွေတစ်ခုပြောင်းလဲခဲ့ပြီဆိုရင်သူကနှစ်ဖက်စလုံးနဲ့ဆက်ဆံမပြတ်ဘူး balance လုပ်နိုင်တယ်ဆိုတဲ့ပုံစံမျိုးကိုတရုတ်ကအခုချိန်မှာအခြေတည်ပြီးကစားတာကိုတွေ့ရတယ်ဒါပေမဲ့ရုရှားကတော့စစ်ကောင်စီနဲ့အဓိကထားပြီးတော့ကုညီထောက်ပံ့ဆက်ဆံနေတာကိုကျွန်တော်တွေ့ရတယ်ကျွန်တော်တို့အခုအရင်တော့ပြောခဲ့တဲ့စစ်လက်နက်ထောက်ပံ့ရေးတစ်ခုတည်းမဟုတ်တော့ဘဲနဲ့စီးပွားရေးရအောင်ကုန်သွယ်ရေးရအောင်အခု nuclear reactor ဆောက်မဲ့ကိစ္စတွေကစရုရှားကနေပြီးတော့အကြီးကျယ်စစ်ကောင်စီကိုထောက်ပံ့ဖို့ကုညီထောက်ပံ့ဖို့ဆက်ဆံရေးပို့ပြီးတိုးမြှင့်မှုစီစဉ်ထားတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်မြင်တာတော့စစ်ကောင်စီအနေနဲ့ကဒီတန်တမန်ရေးရသွားတဲ့တိုက်ပွဲကိုသူကအရှော့ပြိမှမဟုတ်ဘူးဒါကြောင့် NUG လို့ကျွန်တော်တို့ပြောတဲ့အခုအမျိုးသားညီညွတ်ရေးအစိုးရနဲ့ဒီစစ်ကောင်စီကြားထဲမှာတော့ဒီကိစ္စမှာဘယ်သူရဲ့ဘယ်နိုင်ငံဘယ်အစိုးရရဲ့အတိမတ်ပြုမှုရမလဲဆိုတဲ့တိုက်ပွဲပေါ့အဲ့ဒါပို့ပြီးကြီးမားလာမယ်လို့ဒေတာတွေမှာပို့ပြီးပြင်းထန်လာမယ်လို့ကျွန်တော်တို့ထင်ပါတယ်ပြန်ပြီးတော့သုံးသပ်မယ်ဆိုရင်တော့စစ်ကောင်စီအနေနဲ့သူ့အနေနဲ့အခုအချိန်လေးမှာ diplomacy ရတန်တမန်ရေးရပို့ပြီးအားကောင်းလာတယ်ပို့ပြီးတော့အရှိန်အဟုန်မြင့်လိုက်ဆောင်ရွက်လာတာကိုကျွန်တော်တို့တွေ့ရတယ်အချိန်ထဲမှာကျွန်တော်နားလည်ရမှာတော့လွန်ခဲ့တဲ့နှစ်ပေါင်း3-50တည်းကစမြန်မာအစိုးရတွေအရင်တော့မြန်မာအစိုးရတွေမြန်မာစစ်အစိုးရတွေမှာ diplomacy နဲ့ပတ်သက်လာရင်သူတို့ကမညံ့ဘူးသူတို့ကဘလို့ဒီ game မှာသူတို့ဘလို့ဒီ game မှာဒီကစားကွက်မှာသူတို့ဘလို့ဝင်ဘလို့ကစားမယ်ဘလို့ဟာမျိုးတော့ရမယ်ဘလို့ပြောရမယ်ဆိုတဲ့အတွေ့အကြုံမှာသူတို့ကညံ့တဲ့သူတွေမဟုတ်ဘူးဆိုတော့ကျွန်တော်တို့သိဖို့လုံးဝဖြစ်ပါတယ်ပြည်တွင်းအခြေအနေကိုပြောရမယ်ဆိုလို့ရှိရင်တော့ပြည်သူလူထုကတော့စစ်ကောင်စီနဲ့ပတ်သက်လို့ရှိရင်မိကွန်းထုတ်เสียမလို့လောက်အောင်ပြတ်သားပြီးသားဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ပြောစရာမရှိဘူးဒါပေမဲ့ဒီအာဏာသိမ်းစစ်ကောင်စီကစစ်ရေးနိုင်ငံရေးအရာအသာစီးရယူဖို့အတွက်နင်းညမပြတ်ကြိုးပမ်းနေတာကိုကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဒါကြောင့်ဒီ NUG အစိုးရPDF တွေနဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့ဘယ်လောက်ထိစီးစီးလုံးလုံးနဲ့ဘယ်လောက်ထိဒီတိုးတက်မှုရအောင်စွမ်းဆောင်နိုင်မလဲဆိုတဲ့အပေါ်မှာ
အများကြီးမူတည်တယ်လို့မြင်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပါအောင်ကောင်းတော့ခုနပြောသလိုပေါ့နော်ညီညွတ်မှစီလို့မှဒီစစ်ကောင်စီကိုနိုင်မယ်ဆိုတဲ့စကားလုံးပေါ့ဆိုတော့မြန်မာပြည်အစဉ်ဆက်မှာလည်းညီညွတ်မှုစီလို့မှုရဖို့อ่ะအဲ့ဒါကတော့အဓိကပြဿနာလို့ထင်တယ်အဲ့ဒါကိုလည်းခေတ်ဆက်မှာအောက်ချုပ်သူလူရန်စားကနေပြီးတော့စစ်တပ်ပဲဖြစ်ဖြစ်စစ်အစိုးရဖြစ်ဖြစ်လူရွေးကောက်ထားတဲ့အစိုးရပဲဖြစ်ဖြစ်သူတို့တွေအကုန်လုံးကဒါကိုကောင်းကောင်းအသုံးချနိုင်ခဲ့တယ်တပည့်တော် rule လုံးနိုင်ခဲ့တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့စီလုံးညီညွတ်မှုမရှိရင်တော့ကျွန်တော်တို့သူတို့အခုပြည်သူတွေလိုချင်နေတဲ့ဆိုတော့ Federal Democracy တို့လွတ်လပ်မှုတို့စီယနာရှင်စနစ်ကလွတ်မြောက်ရေးတို့စစ်ကြုံဖြစ်ကလွတ်မြောက်ရေးတို့ဆိုတော့ခက်ခဲမယ်လို့သုံးသပ်လို့ရတာအမှန်ပဲဖြစ်ပါတယ်။ကြာသေးခင်ကအခု USID ကထုတ်တဲ့ report ပေါ့နော်အဲ့ဒီမှာခုနမေးသွားတဲ့မေးခွန်းက PDF ပေါ့ PDF တန်ရင်နေဘယ်လိုရှိလဲညီညွတ်မှုရှိလား chain of command ဘယ်လိုရှိလဲဆိုတော့ report တစ်ခုထွက်လာတာကျွန်တော်တွေ့ရအဲ့ဒီမှာဆိုရင်အဲ့ PDF report ရဆိုရင်တရင်ပေါင်း300ကျော်ရှိတယ်တရင်တင်းမှာဆိုရင်အင်အားအရ200ကျော်နဲ့900ဝန်းကျင်မှာရှိတယ်လို့ကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီအင်အားနည်းတဲ့အင်အားမဟုတ်ဘူးအားလုံး PDF အင်အားမြန်မာပြည်တဝန်းကိုကြည့်မယ်ဆိုရင်တိုင်းဒေသဒေသတွေပါဝင်မြန်မာပြည်တဝန်းကိုကြည့်မယ်ဆိုရင်6500လောက်ရှိတယ်လို့ကျွန်တော်တို့ခံမှန်းလို့ရတယ်ဒါပေမဲ့သူတို့မှလက်နက်ပြည့်စုံမှုမရှိဘူးကျွန်တော်ခုနပြောခဲ့တဲ့ chain of command ပေါ့မရှိဘူးဒါပေမဲ့သူတို့ရဲ့ report တွေထဲမှာတော့ central command and coordination committee ပေါ့ဒါ C3C လို့ခေါ်တယ် chain of command ကောင်းအောင်မယ်ပူးပေါင်းဆက်သွယ်ရေးကိစ္စတွေအားကောင်းအောင်မယ်ဆိုတဲ့ကိစ္စတွေမှာဆိုရင်တော့အယောင်အားနေနေတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့တိုင်းဒေသကနေ report တွေကရေးသလိုမျိုးစနစ်တကျဖွဲ့စည်းထားတဲ့အဖွဲ့အစည်းမဟုတ်တဲ့အပြင် chain of command နဲ့အရင်အားနေတာကိုကျွန်တော်တွေ့ရတယ်ဒါအပြင်အရေးကြီးဆုံးဖြစ်တဲ့ဒီစစ်ကောင်စီတပ်တွေကိုတိုက်ခိုက်ဖို့အတွက်လက်နက်နဲ့ကြီးဒါတွေလုံးအားနေတာတွေ့ရတယ်သူတို့မှရှိတာကတော့စိတ်သက်အင်အားဒီစစ်ကောင်စီကိုတိုက်ရမယ်ဆိုတော့စိတ်သက်အင်အားမှာတော့စစ်ကောင်စီတပ်တွေတဲ့တာရင်အများကြီးတာနိုင်တာရှိနိုင်တယ်ဒါပေမဲ့ခုနကကျွန်တော်ပြောခဲ့တဲ့နေရာတွေမှာတော့အရင်အားနေတာကိုကျွန်တော်တွေ့ရတယ်မကြသေးခင်ရပဲဆိုရင်ကျွန်တော်တို့ချင်းတဲ့ကရင်ပြည်နယ်မှာဆိုရင်လည်းဒီ PDF တွေအားကောင်းတော့ကျွန်တော်တွေ့ရတယ်ဒါပေမဲ့ကရင်ပြည်နယ်မှာစစ်ကောင်စီကနေပြီးတော့နေ့စဉ်မပြတ်ပြန်တန်းနေတဲ့လေမြန်တွေ drone တွေရဲ့ဒီ surveillance လို့ခေါ်တဲ့သူတို့စောင့်ကြည့်မှုတွေကြောင့်ဆိုရင်အထူးသဖြင့်ကရင်ပြည်နယ်ထဲမှာရှိတဲ့ KNU KNLA တပ်တွေတခြားတပ်တွေအပြင် PDF တပ်တွေနဲ့ပတ်သက်ပြီးတော့မြန်မာစစ်ကောင်စီကနေပြီးတော့မှတ်ပုံတင်မိသားရှိသွားပြီလို့ကျွန်တော်ပြောလို့ရတယ်ပြီးခဲ့တဲ့လထဲမှာရှိတဲ့ဒီ KNU တက်မှာ9မှာလုတ်ခဲ့တဲ့ NUG ဝင်ကြီးတွေKNU ကကောင်းဆောင်တွေပါတယ်စီဝေးတစ်ခုမှာဆိုရင်အဲ့ဒီစီဝေးကျင်းပနေချိန်မှာပဲစစ်ကောင်စီဘက်ကနေပြီးတော့ဒီပုံကျဲတိုက်ခိုက်နိုင်ခဲ့တာတွေ့ရတယ်ဒါပေမဲ့အသေးပြောင်းမရှိခဲ့ဘူးတီတီလေးလွတ်မြောက်ခဲ့တယ်လို့ကျွန်တော်တွေ့ရတယ်ဆိုတော့ဒါကိုကြည့်မယ်ဆိုရင်လည်းစစ်ကောင်စီကနေပြီးတော့ intelligence gathering လို့ခေါ်တဲ့ဒီထောက်လှမ်းရေးနဲ့ပတ်သက်တဲ့အချက်နဲ့စုဆောင်းမှုတွေမှာအားနည်းမှုလုံးဝမရှိဘူးဆိုတာကျွန်တော်တွေ့ရတယ်သူတို့ကအားပိုကောင်းတယ်ဆိုတာသူတို့ကအားရမ်းတာတယ်ဆိုတာကျွန်တော်တွေ့ရတယ်ဒါအပြင် urban guerrilla လို့ခေါ်တဲ့မြို့မှာတိုက်နေတယ်ဆိုတော့ PDF တွေတခြားပျောက်ကြားအဖွဲ့တွေရဲ့တိုက်ခိုက်မှုတွေမှာဆိုရင်လည်းအဲ့ဒီအဖွဲ့တော်များများကိုမနစ်ကောင်ဒီနေ့ထဲမှာဒီစစ်ကောင်စီကအသေးချာစောင့်ကြည့်ဖြိုခွင်းနိုင်နေတာတွေ့ရသူ့ရဲ့ထောက်လှမ်းရေးကွန်ရက်ကအားမကောင်းတာပိုပြီးအားကောင်းလာတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့အများစုကဖြိုခွင်းခံခဲ့ရတယ်ဖြစ်တာဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်နောက်တစ်ခုကတော့နောက်ဆုံးတစ်ခုကနေရတော့စစ်ကောင်စီကအဆက်အရအားတာတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီလက်နက်ပစ္စည်းကိစ္စမှာရောဒီကျွန်တော်ပြောသွားတဲ့ chain of command ကိစ္စမှာရောပြီးတော့လေတပ်ကိုသုံးပြီးတော့PDF ကိုရောလူထုကိုရောရဲဆက်ဖြိုခွင်းတိုက်ခိုက်တဲ့ကိစ္စတွေမှာရောပေါ့နော်ရွာတွေကိုမိရှုတဲ့ကိစ္စတွေကျွန်တော်စကိုင်းမှာဆိုကျွန်တော်တွေ့နေရတာဖြစ်ဆိုတော့အဲ့ဒါတွေလုပ်တဲ့အခါမှာလဲစစ်တပ်ကတကယ်ကိုတခြားနိုင်ငံတစ်ခုကိုတိမ့်ပိုက်ထားတဲ့တပ်တစ်ခုလိုမျိုးသူကတေချာကိုအတေချာရဲဆက်လုပ်နိုင်တာကိုကျွန်တော်တွေ့ရတယ်ဆိုတော့စကိုင်းလိုမကွေးလိုနေရာတွေမှာဆိုရင် PDF တွေရောပြည်သူတွေရောအများတက်ခံနေရတော့ကျွန်တော်တွေ့ရတာဖြစ်တယ်ဒါပေမဲ့ချင်းလိုကရားလိုကရင်လိုနေတွေမှာလည်းမခံဘူးတော့မဟုတ်ဘူးအကြီးကျယ်ခံနေရတော့ကျွန်တော်တွေ့ရတယ်ဆိုတော့လူတို့ကတော့အရန်ပန်းနေတာကိုတွေ့ရတယ်ဒီအတိုက်ခံလုံနေတဲ့လက်နက်ကန်တိုက်နေတဲ့အုပ်စုတွေကလည်းချက်ခုတ်ချက်ခဲပြန်ပြီးတိုက်နေတာကိုတွေ့ရတယ်ပေါ့ဒီစစ်ကောင်စီကဒီနေ့ထဲမှာဆိုရင်ပွန်လင်းရသည်မှာဆိုရင်သူက view ဟာတွေပြန်သုံးပြီးတော့စကိုင်းလိုနေရာတွေမကွေးလိုနေရာတွေကရင်လိုနေရာတွေမှာသူပြန်ပြီးတော့သူ့နယ်ကိုပြန်ပြီးချဲ့ထွင်လာတာတွေ့ရတယ်နယ်မြေစိုးမိုးပြန်လုပ်ဖို့စ조사တာတွေ့ရတယ်
ကင်းပြည်နယ်မှာဆိုတော့တောင်ကုန်းလေးတကုန်းတိမ်မှုတက်ကိုလာပေါင်းများစွာသူတက်တွေပြန်သုံးလာတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါပေမဲ့စကိုင်းမှာဆိုရင်တော့ EO တွေမရှိတဲ့အတွက်ကြောင့်သူ့အနေနဲ့အများကြီးဒီရွာကသူဒီ PDF တွေခန်းရတယ်ထောင်နဲ့တောင်းနဲ့ချီထွက်ပြေးရတယ်သူတို့ဘက်ကခန်းရတယ်ပုံများတာကျွန်တော်တွေ့ရတာပေါ့နော်ဒါပေမဲ့ဒီစစ်တပ်ကအခုချိန်ကြီးကြီးတပ်ကိုတုံးတဲ့အခါမှာလေတပ်ကအကူအညီကိုအကြီးကျယ်ယူနေရတာကျွန်တော်တွေ့ရတယ်ဒီပြည်သူရဲ့ထောက်ခံမှုကခုနကျွန်တော်ပြောခဲ့သလိုပြည်သူထောက်ခံမှုကပိုအရေးကြီးတာပါပြည်သူထောက်ခံမှုကဒီစစ်တပ်ပေါ်မှာ0လို့ကျွန်တော်ပြောလို့ရတာပါအဲ့လိုမျိုးကျွန်တော်ပြောလို့ရတာပါဒါပေမဲ့ပြည်သူကတော့ဒီဘက်ကဒီစစ်တပ်ကိုစစ်ကောင်စီကိုတော်လန်တိုက်ခိုက်နေတဲ့အဖွဲ့အစည်းတွေပေါ်မှာအတောင်းအစဉ်အပြည့်ထောက်ခံမှုအပြည့်ရှိနေသေးတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က